ရှင်ဖျားယဟန်တော်တပါးဒီခွဲစိတ်ကုသရဲ့လိုအပ်၍ဆရာဝန်များကခွဲစိတ်သုံးအဝတ်ဝတ်ဆင်ရမယ်လို့ဆိုလာပါတယ်ဖျားယဟန်တော်ကလည်းအာဘတ်သစ်မန်ဆိုပြီးညင်းဆိုပါတယ်ဖျားဒီမှာဆိုလို့ရှိရင်ဆရာဝန်များကမရကြောင်းကိုလည်းထပ်ပြီးညင်းဆိုပါတယ်ဖျားဒီလိုအချိန်မျိုးမှာဆိုလို့ရှိရင်ခွဲစိတ်ဝတ်ဆုံး with မဝေးရင်သင်္ကန်းအတွင်းဆွဲချွတ်ရင်လည်းချွတ်နိုင်ချွတ်ရနိုင်ပါတယ်ရှင်ဖျားအဲဒီနေရာမှာဆိုလို့ရှိရင်ငါကသင်္ကန်းလုခံရအလုခံရတဲ့ယဟန်အရာရောက်နေပြီဟုယူဆကသူတို့ပြောတဲ့အတိုင်းဝစ်ဆုံရပါကအဆက်ပါသလားဖေဟာအေးပေါ့ကိုကငင်းမယ်ပေါ့နော်သူတို့ကသူတို့အတင်းချွတ်တာတော့သူတို့အပိုင်းပေါ့ဒါကိုကအပြစ်လွတ်တာပေါ့ဒါတော့ကိုကဝင်းနေရတော့ဘလို့မှဖြစ်ဖြစ်အင်ကြီးပေါင်းမဝေးရဘူးပေါ့အဲ့တော့လူတွေကဆရာဝန်တွေကအတင်းတော့မှကိုကိုမေးစေးတွေပါတယ်ပေးလိုက်ပြီးတော့ဝတ်လိုက်ရင်တော့ကိုလည်းမဆိုင်တော့ဘူးလေလွတ်သွားပြီပေါ့နော်အဲ့ဒါမျိုးတော့သူရာကိုပယောဂမပါပဲသူတို့ကသူတို့လွတ်တာကိုလည်းသဘောလည်းမတူစန့်ကျင်တယ်သူတို့ကသူတို့လှုပ်သွားတာကိုမသိလိုက်ဘူးဒါရတယ်နော်ပြန်ပါဖေမေကုမင်းရှောက်ခွင့်ပြုပါအရှင်မေယာယဟန်တော်ရိအန်တကိုက်ဆွဲတာအုတ်ထုတ်ပုဖနက်မဝိသစ်မာလီရင်အလွန်အေးရဲ့ရာသီဥတုဆိုးရွားသောဒေတာတွေမှာသာသနာပြုသူယဟန်တော်များအေးထံအတွက်မိခဲ့သူပြုလုပ်တင်ပါတယ်ဖေအဲ့ဒါကအဆက်တဲ့နီလန်းတွေအများကြီးရှိတယ်လीနော်အဲ့တော့ယနေ့ခေတ်တော်တော်များကအလွယ်နီးလိုက်တဲ့အတွက်ကြောင့်မအမဆက်တွေဖြစ်ကုန်တာပါဟိုဦးဇင်းတို့စောင်းတွေကြိုက်တလောက်ချုံလို့ရတယ်ခြုံထဲတွေသုံးလို့ရတယ်နောက်တော့ကိုဘက်ဆိုတာရှိတယ်အထဲမှာသင်ငန်းစာကိုကြိုက်တလောက်ထူထူပတ်ပါပတ်လို့ရတယ်နှွေးပါတယ်တကယ်အင်ဂျီဝတ်တာထက်ကိုနှွေးပါတယ်ကိုဘက်ကလေဆွဲတာအသားကိုပဲဦးဇင်းတို့ဒီကိုဘက်လောက်လို့ရတာပဲလေဆီဦးဇင်းတို့တောင်မြတ်မာကတောင်တောင်းတိုက်ချင်းမှာဆယ်တော်ကြီးတွေရှိတယ်နာရီကဆယ်တော်ကြီးတွေဆိုရင်ဒီလိုပဲဦးဇင်းတို့တွေ့ဖူးပါတယ်ဆွဲတာအသားပဲလေဆွဲတာအသားကိုဦးဇင်းတို့အင်ဂျီမချုပ်တော့ဘူးလေကိုဘက်လောက်လိုက်တာပဲသင်ငန်းစာလိုလောက်လိုက်ပြီးတော့အထဲမှာဝတ်နှွေးနေတာပဲကျိုးစာလေးနဲ့ပတ်ပြီးဝတ်လိုက်တာပဲလေဆိုတော့အဲ့ကြောင်ဆိုလိုတာကဟိုအန်တကိုက်ဝတ်မှာဆွဲတိုင်းအင်ဂျီဝတ်မှာနှွေးတယ်လို့မထင်နဲ့လေဒါကအဘက်နဲ့လည်းမလွတ်ဘူးအဲ့တော့လွတ်နိုင်တဲ့နီလန်းတွေကိုခြာချန်တဲ့ခါမှာခုနကလို့ဒီကိုဘက်တွေပတ်တဲ့နီးတွေရှိတယ်ကိုဘက်ပတ်တဲ့ခါမှာဒီသင်ငန်းသားမှမဟုတ်ဘူးနှွေးတဲ့ဆွဲတာသားတွေကိုသင်ငန်းပုံစံလုတ်ပြီးတော့ထဲကဝတ်လို့ရတာပဲလေနော်အဲ့ဒါကြောင့်ဆိုလို့ဘုရားနီလန်းတိုင်းလုတ်ခွင့်တွေလုတ်နိုင်တဲ့နီလန်းတွေရှိပါတယ်လို့နော်ရှင်ဘုရားယဟန်တော်တွေမှာသင်ငန်းသုံးတဲ့ကိုတီးစီဝရိတ်ဖြစ်အဋိဌံတင်မှာသင်ငန်းဖြစ်တယ်လို့ဆိုပါတယ်ဘုရားပရိခါရာဇောရာဖြင့်ဒိဋ္ဌံတင်အဋ္ဌိဋ္ဌံတင်ရင်ပေါ့နော်တင်တင်နေဖြစ်စီမတင်နေဖြစ်စီပေါ့နော်တင်ခဲ့လို့ရှိရင်တော့ရရပေါ့နော်တကယ်လို့မတင်ခဲ့ဘူးဆိုလို့ရှိရင်တော့တင်ခဲ့မဖြစ်တော့ဘူးပေါ့ဗျာယဟန်မဟုတ်တော့ဘူးဗျာတိစင်မတင်ရင်ဘလို့အပြစ်တင်ပါတယ်လေဗျာမိကွန်းနဲ့နဲ့ချုပ်သွားတယ်လို့ပဲတင်ပါဗျာတိစီဝရိတ်မတင်ခဲ့ရင်ဘလို့ဖြစ်မှာပါလဲသူပြောတာကသင်္ကန်းမြောက်မြောက်ပြောတာလားမသိဘူးမိကုံးကနော်အလိုချင်တာပဲသူကယဟန်မှာကသင်္ကန်းကအဋ္ဌံတင်တာနှမျိုးရှိပါတယ်တိစီဝရေအဋ္ဌံတင်ပြီးဝတ်တဏီနဲ့ပရိခရစောလအဋ္ဌံတင်ပြီးဝတ်တဏီလို့ရှိတယ်ယဟန်မှန်ရင်သင်္ကန်းကိုဒီတိုင်းဝတ်လို့မရအောင်အဋ္ဌံတင်ရမယ်အဲ့တော့စိုက်တန်ဒီတိုင်းကိုရွေးတိစီဝရေအဋ္ဌံတင်တာနဲ့ပရိခရစောလတင်တာရှိတယ်နော်အဲ့တော့ဘယ်ဟာပဲတင်တင်သင်္ကန်းမြောက်ပါတယ်နော်တိစီဝရိတ်တင်ပြီးဝတ်လိုက်ရတယ်ပရိခရဆိုတာတင်နေဝတ်လိုက်ရတယ်ဒါပေမဲ့ဖျားရက်တက်ကတော့တိစီဝရိတ်တင်ကြတယ်အကုန်လုံးကတော့လေပရိခရဆိုတာမတင်ကြဘူးနောက်ပိုင်းအထက်ကရာဆရာတွေခက်လက်ထက်ရမှာထက်ကရာဆရာများကပရိခရဆိုတာတင်လာလဲအတက်အကြောင်းတွေကိုထောက်ထားတွေပါလေထုတ်ပြတဲ့ခါကျမှမြန်မာနိုင်ငံမှာလည်းယနေ့တော်တော်များများကတော့တိစီဝရိတ်မတင်ကြတော့ဘူးနဲ့ပရိခရဆိုတာတင်ကြတယ်နည်းနည်းဟိုရဟန်းတော်တွေကဒီမှာနားထောင်နေကြတာဆိုတော့ရဟန်းတော်တွေအတွက်ကိုကြည့်ရနည်းနည်းပြောမယ်ဆိုရင်ပရိခရဆိုတာနဲ့တိစီဝရိတ်ကဘာထူးလဲဆိုတော့နော်တိစီဝရိတ်ဒိဋ္ဌံတင်မယ်ဆိုလို့ချင်းအဲ့တင်ငန်းဒီနံပါတ်1ဓာခွဲထားပြဖြစ်ကိုဖြစ်ရမယ်ချစ်သမျှဒီချုပ်ရိုးတွေအားလုံးဟာဖြတ်ထားတာဖြစ်ရမယ်ခောက်ချုပ်လို့မရဘူးတချို့တင်ငန်းဆိုင်တွေကြတော့တင်ငန်းချုပ်ရိုးကိုတင်ငန်းလေးကိုခောက်ပြီးတော့အဘွားအကြောင်းညာထားပေးထားတာပဲရှိတာဓာခွဲထားပြမဟုတ်ဘူးတိစီဝရိတ်ဆောင်မဲ့ပုံကိုကြတော့အဲ့ဒီဟာအကုန်လုံးကဓာခွဲထားပြဖြစ်ရမယ်ဒီချစ်သမျှချုပ်ရိုးအားလုံးဒီဖြတ်ပြီးသားပြန်ဆက်ထားတာဖြစ်ရမယ်နံပါတ်1နံပါတ်2လိုက်နာမယ်အချိန်ကအဲ့ဒီတင်ငန်းအပေါ်မထားရအောင်သူကတိစီဝရိတ်တမားကကျွန်တော်တင်ငန်းအပေါ်မထားရအောင်တော့ဒီသင်္ကန်း၃ထည်ပဲထားမယ်။ပြီးရင်သူကအဲ့ဒီသင်္ကန်း၃ထည်ကိုအရုံတက်တဲ့အချိန်မှာကို့အနားမှာရှိရမယ်။အဝေးမှာခွာထားလို့မရအောင်။ခွာရင်အာဘတ်တက်တယ်။တိစီရိတ်ကနည်းနည်းလေးကတိကထတော့နည်းနည်းများတာပေါ့နော်။အဲ့တော့ဓာခွက်တပြဖြစ်ရမယ်။ပြီးအပူမထားရဘူး။ပြီးမနဲ့မိုးလင်းကနေကြရင်ကို့အနားမှာပဲရှိရမယ်။၂000တွာတွင်းမှာရှိနေရမယ်။အဲ့ဒီစီကန်းလေးလိုက်နာပေးရမယ်။ပရိခရာဇောလာသမားကြတော့ဓာခွက်တပြဖြစ်ဖို့မလိုဘူး။အပူလည်းထားလို့ရတယ်။အရုံတက်နေတဲ့ခါမှာကင်းလို့လည်းကျက်တလောက်ထားလို့ခွဲလို့လည်းရတယ်။သင်္ကန်းအပူအများကြီးလည်းထားလို့ရတယ်။ဆိုတော့လွယ်တယ်ပေါ့နော်။ဒါကြောင့်ဒီနေ့တော်တော်များများ၁၀ရောကြီးတွေရောဦးစင်းတွေရောတော်တော်များများကဒီပရိခရဇောလာကိုပဲအသုံးပြုကြတာများတယ်။တိစီရိတ်ကိုတိတ်မကျင့်ကြတော့ဘူးပေါ့နော်။ရှင်ရေချိုးရင်တိစီရိတ်သမားဟာလား။တိစီရိတ်သမားတွေကရေချိုးလို့ရှိရင်နှစ်ပိုင်းရှိတယ်ပေါ့။ဟိုသင်းပိုင်နဲ့သူဝတ်ပြီးတော့ရေချိုးမယ်ဆိုလို့ရှိရင်တော့ဧကတိသင်္ကန်းကိုသူခောက်ပြီးတော့သင်းပိုင်ဝတ်ရမယ်။
တော့လာအဲ့တော့ဒုက္ခကိုအပေါ်ဝင်ရတော့မယ်ဘောနော်အဲ့လိုတနည်းရှိတယ်ပုံရင်တော့အကုန်လုံးရေရှုပ်ခန်းသွားပြီးတော့အကုန်ချွတ်ချုံမှန်းလည်းရအောင်ဘောနော်နှစ်မျိုးရတာဘောနော်ဟုတ်ရှင်ဘုရားသင်္ကန်းနဲ့ပတ်သက်ပြီးတော့မရှင်းတာလေးတွေကိုမေးခွန်းပြပါရှင်ဘုရားဝင်းနီတော်နဲ့ညီချုပ်လုံးမှသင်္ကန်းကိုယဟန်တန်ဃာတော်များသုံးဆောင်ကောင်းမှတာသုံးဆောင်လို့ရတာပါလားရှင်ဘုရားမြတ်စွာဘုရားလက်ထက်ကပန်းတကူသင်္ကန်းကောက်ယူသုံးဆောင်တော်မူကြတဲ့ကိုကြားဖို့ဖတ်ဖို့ရပါတယ်ဘုရားဝင်းနီတော်နဲ့မညီတဲ့အခါယခုခေတ်ပန်းတကူသင်္ကန်းသင်္ကန်းအသုံးပြုတဲ့အခါအဘက်တင်နိုင်ပါသလားရှင်ဘုရားတပည့်တော်မသိလို့ပါဘုရားဘုရားတပည့်တော်အားချင်းမြောက်တော်အပြင်ပြန်လည်မိကြတော်မူပါဘုရားဥတည်ပါတယ်ဘုရားပန်းတကူသင်္ကန်းဆိုတာလည်းပဲသူကပိတ်ဆတွေလေအိန္ဒိယရဲ့ဓလေ့ကတော့သူကလူသေးကောင်းတွေတည်လို့ရှိရင်အဖြူပိတ်ဆအဖြူတွေကိုပတ်ပြီးတော့ตัวမျိုးပြင်มาตั๊บปิดท่าจ้าเนาะตုတ်ตันဆိုတာမြန်မာနိုင်ငံအခုလိုအုတ်ဂူတွေနဲ့စနစ်တကျမီးရှို့တာဘာညာမရှိဘူးလေဒီတိုင်းမှာကြီးစားစားခွေးစားစားတွားထဲမှာตั๊บปิดကြတာများတယ်အဲ့ဒါဘုန်းကြီးတွေအဲ့ဒီကိုตွားပြီးတော့အဲ့ပိတ်ဖြူတွေကိုကောက်ကြတာฉีပိတ်ဖြူတွေကလည်းฉีသားတွေဖြစ်เนาะအဲ့တော့အဲ့ပိတ်ဖြူတွေကိုကောက်ပြီးတော့ချော်ဖို့ပြီးရင်အဲ့ဓာတွေကိုပြန်ဆက်เนาะအဲ့တော့သင်္ကန်းချုပ်လောက်တဲ့ပမာဏအကျယ်ဝန်းရပြီဆိုလို့ရှိရင်အဲ့ဒါဓာတ်နဲ့ပြန်ဖြတ်ရတာเนาะပတ်တကူဆိုပြီးတော့ဒီတိုင်းဝတ်လို့မရသေးဘူးအဲ့ဒါကိုပြန်ဖြတ်ပြီးတော့သင်္ကန်းပြန်အောင်ပြန်ချုပ်ရသေးတယ်ပြမသူကိုအဲ့ဒါကိုဆေးပြန်ဆိုးအဲ့လိုဝေးရတာအဲ့တော့ပန်းတကူဆိုပြီးတော့ကောက်ကျင်တာကောက်ပြီးတော့ဆက်ပြီးဝေးလို့မရဘူးလေသင်ငန်းဖြစ်အောင်ကိုသူ့ကိုဆက်ပြီးချုပ်အောင်ပါသူကိုနော်